ရှင်သူကိရောတိခေနိုင်ခြေရသတော်ဘာသာဝင်သတ္တမီပေါင်းတို့ဒီနေ့ညဒေတန်ရှင်ရာမေတော်ရှင်ပြမဘုရားတို့နော်ဒီနှစ်တည့်ရဲ့2020နှစ်တည့်ရဲ့ပထမရက်ဇန်နဝါရီ1ရက်ခြင်းနဲ့ညနေချမ်းမာဤကဲ့သို့ဘုရားဘုရားရှင်ကိုပြုလုပ်နိုင်ခြင်းအတွက်ကောင်းမြတ်တမှုတော်ဘုရားရှင်ကိုကျွန်တော်တို့ရေကျေးဇူးတင်ကြပါစို့။ဆွေနေ့စနေ့တိုင်းအစဉ်လာမပြတ်ဒီနေ့အားဒီတန့်ရှင်ရမယ်တော်ရှင်မြတ်မှာကျွန်တော်ယုံကြည်သူဘာသာဝင်တွေစုရနာမိမေရောဓမ္မာပူဇော်ဆက်ကကြပါတယ်ဆိုတနည်းတည်းရဲ့လုပ်ဆောင်မဲ့လုပ်ငန်းဆောင်တာဒီဒီကိုကောင်းရတမှုတော်ဖျားရှင်ကောင်းကြီးပေးပါမိအကြောင်းကျွန်တော်တွေလာရောက်ပြီးတဲ့နောက်ဆက်ကပူဇော်ထူထောင်ကြခြင်းပဲဖြစ်ပါတယ်ဒါလည်းပဲသောရှင်များတော်အရှင်လာတခုကိုဒီကနောင်စုနောဟင်္ဒရာကနောင်စုကေတရိကျောင်းလင်းတာနာနောဒီဘုဟုမကျွန်တော်တွေပြုလုပ်တာချင်းပဲဖြစ်ပါတယ်ဆရယံတို့ဒီနေ့ဒီညဒီလူအနေထားမြို့မှာဤကဲ့သို့တဖန်ကျွန်တော်တွေပြန်လဲတွေ့ဆုံနိုင်ခြင်းတွေဘုရားတမန်ကောင်းမြတ်တမှုတော်ဖျားရှင်ကိုကျေးဇူးတင်ကြပါစို့ဆရာဖြင့်ဒီလိုမျိုးချင်းနေဖြစ်တည်လာအောင်စီစဉ်ဖန်တီးတော်ကျောင်းတိုင်းတစ်ထောင်နောက်ရတနာလူကြီးများစစ်တဲကြီးများစပောင်းကြတော်လူငယ်လူရွယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါဖြင့်ဒီညဒီမိစတရားမှာအတူတူပါဝင်ကြတော်ကြီးကိုဘုန်းတော်ကြီးများဆိုတော့ဒီနေ့ညဒီနေ့မှာကျွန်တော်တို့အားလုံးယုံကြည်ခြင်းရဲ့တက်တဲ့တစ်ခုကိုဖော်ဆောင်နေပါတယ် So our faith is our life ဘုဗ္ဗန္တိတ assisting ကပြောခဲ့ပါတယ်Faith is not an idea. ယုံကြည်ခြင်းဆိုတာအတွေးအခေါ်တစ်ခုမဟုတ်ဘူး။ယုံကြည်ခြင်းဆိုတာဟာဘောအတ္တပဲ။ဆိုတော့ကျွန်တော်တို့တွေယုံတဲ့အလျောက်ကျွန်တော်တို့တွေမိမိတို့ရဲ့ယုံကြည်ခြင်းကိုဖော်ပြကြပါတယ်။ဒီယုံကြည်ခြင်းကိုဖော်ပြတဲ့နေရာမှာဘုသူမခိုင်းစရာမလိုဘူးဘုသူမတွန်းပို့စရာမလိုဘူးဒါအတွင်းမှာနေထွက်ပေါ်လာတော့လှုပ်ဆောင်မှုနဲ့မောင်းနေအားပဲဖြစ်ပါတယ်ရှင်ရယံတို့ဒီနေ့ဒီညဒီနေ့ထားပြီးမှကျွန်တော်တွေအားလုံးဒီညမှာစုယုံပြီးတော့ရောက်ရှိလာကြခြင်းပဲဖြစ်တဲ့ကောင်းမြတ်တမှုတော်ဖျားရှင်ကျွန်တော်ပေါ်မှာကောင်းကြီးပေးတော်မူပါလေ။ဆောကောင်းကြီးပေးတယ်လို့ပြောတဲ့အချိန်ခါမှာ2024တစ်လျှောက်လုံးအတွက်တနည်းတာလုံးအတွက်ဆယ်နှစ်လလုံးအတွက်ကျွန်တော်လိုချင်သောကျေးဇူးတော်ဟာဖျားရှင်ရဲ့ကောင်းကြီးတော်ပဲဖြစ်ပါတယ်။ကျွန်တော်တို့အလိုချင်ဆုံးသောအရာဟာဘုရားရှင်ရဲ့ကောင်းကြီးတော်ခံစားရရှိဖို့ပဲဖြစ်ပါတယ်။တကယ်လို့နင်းစနစ်တိုင်းကတိတင်းတော်ဟာဘယ်နည်းဘယ်ရမှာဘယ်ကြမ်းကြက်ကိုဖတ်ရမင်းဘယ်ပွဲနည်းမှာဘယ်ကြမ်းကြက်ကိုဖတ်ရမင်းဆိုတာဟာစီစဉ်ထားပြီးသားဖြစ်တယ်။ဆရာအရာကောကက်တလိန်က
Kalinda, Modushin Neve, Odo, Modushin Neve, Salita Jika, Jerda Kore, Ujukova Chim, Nima, Tamate, Yes, La Dine, Jerudri, Paja Toshu Javari, Tanita Long, Tanita Long, yeah, Ujukova Chim, Nikala, Ma, Guru Payame. Janjade, go tenoha, chama piena, vivie balawi miari go, yungi jin saya pungwimu, mulushinebe, vivie balawi miari go, tinjang jujin, lanyonahure. So dini, padware, brahma jan, doleya jan, chamare kanyi chan. So, the Niyama Arunne Mose, Mose and Arun Dadmimia, Tawra Piaga, Mingmar is Gaga, Israel Murego, Piashin, Gangi Pira Mure. The Gangi Pira Mure is with Boma, the Dame Yusuja, Lanyum Jadi de Belo, Ozane Gangi of Kang Yamle. Then he had been forming out of Kugu, be like that. So, Diniyama, the Jinchang Mira to Nuri, Chulangas, Lushin, Israel, Nurigo, Piyadakin, Gangji, Bede. So, the Gangji Bichin, the Tau Da, the Janai Gatia, Nisinitain, the Mero, Piaya Mero, Puenima, Jerudri, Pajare. So you put it in Kama, near Sachi the Lord, the Nita Loma, Piashi, Jesuro, Gongiro, Kanayago, Dom Shoyame, Su Jesuro, Dre, Lanyum, Jetta De, the Mount Janjabe Chibari. The young children alone go out to Tama. Don't show ya, don't show ya, me ya. Pa. Piashi, come here, Chibare. The young lady, teach a good children. Jabba Jababi. Matomas said me. Tanita Paloma. Come here, Dungo. Piashi, Gangi, Jinodo Duzi, Jinodo Yamidasu, Jinodo Nitaya, Taiwan, Jinodo Nitaya, Tangi, Jinodo Nitaya, Gabatamaloma, Jidro Kangaya Shibo, Jungji, Jinodo Re, Sade, Dongshap, Jayama, Chibare. The God duty attempted the Galati Oarasa. No, Kanji Le, Kangi Le, and the Kune. Same as General Rudy with Triare Yaga. Tama Tado Chin, Yahweh Chin Kama. Piashi Aluni Tara was said to them. The Mahonga Udita Ama, Shinere Durego. ลุ่มหยอดชินยัดชิเสบ่ซ้ายโลเสดุเดจิงคามามีกินตูอะนี่พอมีสิเดสดีอาหาเนสินิตัยโกรสินพอมีรามุเนปวนิเมี่ยวกินอกุเลเวยอกปีสดีกาลตะชอกโลมา The fullness of time or the appointed times of your English or Yitavare. So the Dhamma de Ching, Diwa de Ching, Piyazwi de Ching, Luzwi de Ching Mabu.
So di tama di ching, ji sung la re, yang si la re, su re ching ka ma. Piyade ha, mimi ye taro gu siru de. Lu lo ka re go, sen chwa la zi re, lu chi go yu zi re, nu ka ba do a chen. Pura shini, lu chi go yu bi, lu re ne tu ni re, imma nu we. ကျွန်တော်တို့နဲ့အတူရှိတော်မူသောဘုရားဆိုရုံလို့ဒီဖြစ်ချက်ကဆောချင်းတိုင်းတာအဖြစ်ကံတလူမြတ်သောသာဝရတည်နေသောအစအုပ်၌ရှိနေသောဒီနှုတ်ကပတ်တော်ဟာကံတဘုံတစ်ခုရဲ့အတိုင်းတာဝန်ဝင်တဲ့မှာသူရောက်ရှိလာတယ် So, the mystery of incarnation. အခင်ချင်းကံတာကောင်တဏှာချင်းသာဝရရှိတော်မူသောသူဟာတတတင်းကအချင်းတန်းတမှာလူဖြစ်ကိုလာယူတယ်ဆိုတော့ချုပ်ချယ်မှုတဏှာချင်းကံတာလိုမြတ်သောပုဂ္ဂိုလ်ဟာကံတာကောင်တစ်ခုမှာမိမိကိုယ်ကိုထွက်ဝင်လာတယ် So, the young Rodini, the check of me, and now Kuro Shin, Genotonian to Shiramui. Genotonian to Natonga said, Toma, Shikedalo. Genotonian to Natonga said, Mima, Shikedalo. Genotonian to Natonga said, Dima, Shikedalo. Genotonian to Natonga Sema, Shikedalo. ကျွန်တော်တို့နေတူနဲ့2024မှာသူခီးဆက်သွားနေအောင်မဲ့ကျွန်တော်တို့ကိုယ်ငယ်ယုံကြည်နေတဲ့ဘုရားကျွန်တော်တို့နေအတူရှိတော်မူသောဘုရား God with us ဒါဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းပဲကျွန်တော်တို့ရဲ့ဘဝဟာ ယုံကြည်ခြင်းဟာကျွန်တော်တို့ရဲ့ဘဝပဲယုံကြည်ခြင်းဟာအတွေးခေါ်တစ်ခုမဟုတ်ဘူးယုံကြည်ခြင်းဟာစိတ်ကူးစိတ်တမ်းတစ်ခုမဟုတ်ဘူးယုံကြည်ခြင်းဆိုတာအတွေးခေါ်အမြင်ကောင်းတစ်ခုမဟုတ်ဘူးယုံကြည်ခြင်းဆိုတာကျွန်တော်တို့ရဲ့ဘဝ ယုံကြည်ခြင်းဆိုတာအဖြစ်မှန်ပဲ ကျွန်တော်တို့ဒီနေ့ဒီအချက်ကိုမြင်ပြီးရင်ကကိုရောရှင်ကျွန်တော်တို့နေ့အတူရှိတော်မူတယ်တမတ်တဲ့အချိန်ရောက်လာတဲ့အချိန်ခါမှာအပွိုင်းတဲ့ လာယူရေမကောင်းလားနှုတ်ကပတ်တော်လူကြီးကိုလာယူတဲ့အချိန်ခါမှာအစ္စရာယလူမျိုးများတွေဟာရောမအင်ပါယာအောက်မှာကျယ်ယူနေအချိန်ဖြစ်တယ်ဆွေးရှင်ခါမှာရောမအင်ပါယာအောက်မှာကျယ်ယူတဲ့အချိန်ခါမှာနှုတ်ကပတ်တော်ဟာ ဣဇရာယလ်မျိုးတွေနော်ဣဂျစ်ပြည်မှာလည်းပဲနှစ်ပေါင်း430တခါဂန္ဒီယကိုကျော်ပြလာတဲ့ခါမှာနှစ်ပေါင်း40တခါဘာဗီလုန်ကိုလည်းပဲခေါ်ဆောင်ခြင်းခါတဲ့အချိန်ခါမှာနှစ်ပေါင်း90စသည်အားဖြင့်တခါဒီနှုတ်ကပတ်တော်လူကြီးကိုလာရဲ့အချိန်ခါမှာ
ဂျူရီယာပြည်မှာဟေရုမြို့ဆိုးတဲ့ချင်းကိုရောရှင်ဖောင်းမြင်တော်မူတဲ့ဘေသလဟင်မှာဘေသလဟင်မှာဖောင်းတဲ့အခါကျတော့မင်းမောင်ကဘာထွက်လာတယ်မိသုံးပါးကလာပြီးပြောတဲ့အချိန်ကကျတော့သူသိသွားတယ်သိသွားတဲ့အချိန်ကသူ့ရဲ့အရာရာသူ့နန်းကိုကင်လုံနေမဲ့ပုဂ္ဂိုလ်သူထွန်းလာတယ်ပေါ်ထွန်းလာတယ်အဲ့အချိန်ကမိတ်ထုတ်လိုက်တယ်နှစ်နှစ်အားကလေးတွေအလုံးသက်စေသောဒကင်ခရစ်တော်သူငယ်တော်ယေရှုထွက်ပြေးရပါလေ။ယူစင်နဲ့မိခင်မေရမာရီယာသူငယ်တော်ယေရှုကိုပွင့်ချီးပြေးလာ။ဣသရေလမျိုးရင်းဒီချိန်ကရှစ်ခဲ့မှုတဲ့အီဂျစ်ပြည်ကိုပြန်ပြေးရတယ်။ပုန်းရှောင်ရတဲ့ဒုက္ခတွေဖြစ်ရတဲ့ refugee ဖြစ်ခဲ့ရတယ်။ဆိုဒီချိန်မှာမှနှုတ်ကပတော်ဟာလူဖြစ်ကိုယူရကမ်းပါဖျားယူတဲ့အချိန်လူယူတဲ့အချိန်မဟုတ်ဘူးတင်းမတိချက်ကိုကျွန်တော်တို့မြင်ပြီးရတာကျွန်တော်ကျုံဆုံရဘဝရဲ့အနေထားကျုံဆုံရဘဝရဲ့မြေပြင်အနေထားအတိအသီးမှာဒီချိန်ဟာဒီလိုဖြစ်ရကမ်းပါကျွန်တော်တို့တွေမင်းကထုတ်เสียအကြောင်းရှိဘူးကိုရောရှင်တတ်မှတ်တဲ့ချိန်ကိုရောရှင်ပြေးတဲ့ချိန်ကိုရောရှင်တတ်မှတ်တဲ့ပြည့်စုံတဲ့ချိန်မှာဒီရာတွေဖြစ်လာမယ်ဒီကြောင့်မလို့ဒီနေ့ကျွန်ုပ်တို့နဲ့အတူရှိတော်မူသောဘုရားဟာကျွန်ုပ်တို့နဲ့အတူရှိခဲ့တယ်ရှိနေတယ်ဆက်နေပြီးတော့ရှိနေအောင်မယ်ဒီနေ့အင်္ဂလိပ်ကျမ်းမှာလည်းပဲတဏ္ဍာကာခံကြီးနှစ်ပါသောတကင်ခရစ်တော်ဖောင်းကြီးနေဆိုတဲ့ကြောင့်ကိုဒိုးဒိန်းကြီးကြားတဲ့ချိန်ကမှဘေဒလင်ကိုသွားကြတယ်ဒီနော့စကမှာတကင်ခရစ်တော်သူငယ်တော်ယေရှုမိခင်မေရမာရီယာနောက်တော့တန်ခိုးဆယ်ကိုတွေ့ကြတယ်သူတို့တွေအံ့ဩအားရရှင်းလန်းကြတယ်စစ်ဒီနီယာမှာတွေ့ရတဲ့မျိုးဝင်းမှာစကားမပြောဆုံးသောပုဂ္ဂိုလ်ကတော့တန်သူဆဲပဲတကယ်လို့ပုပ္ပန္နတိတ system မနေ့ကဒီဇင်ဘာ31ရက်နေ့2020နှစ်မှာပြန်လာမှုအသက်65နှစ်မှာပြန်လာမှုတော့ပပဗေနတိစချာသူဘဝတက်တာမှာစာအုပ်ပေါင်း66ဦးရေးခဲ့တယ်သူပြန်လာတော့ပြီးတဲ့နောက်မှာသူဂျာမန်လိုရေးထားတဲ့စာအုပ်တုံးထွက်လာတယ်အဲ့ဒါလည်းပဲသူစီပြီးအဲ့သူပြန်လာတော့ပြီးတဲ့နောက်မှာထုတ်တာဆိုပြီးတော့ဆိုင်းစာအုပ်ထဲမှာသူ့နာမည်ကဂျိုဆက်တယ်လို့စင်ဂျိုဆက်အကြောင်းနဲ့ပတ်သက်ပြီးတော့လာအခန်းတစ်ခန်းပါတယ်။စိတ်ထဲမှာသူရေးထားတာကစံစာထဲမှာဂျိုဆက်စကားတစ်ခုမှမပြောဘူး။ No words from Joseph in the scripture.ဆိုမိခင်မေရမာရီယာတောင်းမှစကားနည်းတဲ့ကျွန်တော်တို့ရဲ့အမြင်ဟာတရားမင်းလာပြီးတော့မိတ်တို့ပြန်တဲ့အချိန်ခါမှာဒီဟာဘယ်လိုဖြစ်နိုင်မလဲကျွန်တော်ကဖျားသခင်ကျမာရီနောက်တော့ကဏ္ဍမျိုးလက်ထပ်ပွဲမှာသူတို့မှာစပီးရေမရှိတော့ဘူးသူခိုင်းတဲ့မြတ်ကိုလှုပ်ပါဆိုဒီစကားတွေကိုကျွန်တော်တို့ရဲ့အမေပြောခဲ့သေးတဲ့စကားနည်းတဲ့ကျွန်တော်တို့ရဲ့နော်ဇူးစဲတန်းဇူးစဲစကားတစ်ခုမှမပြောဘူး
lo buone. So di te ci dogi ne changya ma ti no su kwe ma betwe mi ya de min ngwe po ma ti tang da yi da ra ga mi khin me lo maria ha twe mi ya de changya a lung go set na lung ma thain pai pi de na thau shu do mu de. So, Pani Namuda, Tungero Yesugo, Pumi Yena, Chitiyatamiya Jangya Songzongo, Tapsu Dongure. So, now the Uga, not the Puegara, the Uja, the Puegu, the Yamame, Dodengi, Dodawara, Aliyamiya, Pili Labira, Pingling Layare, Duye, One of Yare, Shinan Yare, the Karanga, Shinachin, Piambi, and now the Dingang with Chaluri of Piambiore. Miki Mero Maria, they say Chen. Turini Jaro, a San Swin Chen. So Dinyari, Chong Yari, old Tingalu Miaro. Priya Gong Yachin, or Tigre Chinkama. Sing Jemma, think Alumiarabu, Piochinore. Jesu Pami no movie. General Gating Shim Pami no movie. During the change in Jamiana, Pomia Jare. Sura Dini, Natomas Selema, Piashi, Gamido Alma, General Luzia, Luna Kushina. Brahma de Kuga. Miki Meramaria, a Pungang, you be an out, Tau Shu Sinza, Nalong Femi, an out, Tau Shu Sinza, Saint Jin Chen, Sudan Chen. So today, the Shaka Piana Chitre Mugoma, Yashilado, Kanga, the Chizu Miarigo, Pianwe Chen, Hob Yor Chen, Teddy Kan Chen. เตมุรติญาเตนิตยะตะเรนสกาโกติมาชิยะบอชิโกบาบาวินตะตะมิญะอะปองโกโจจัจฉิเมผิดบาเดเจรุณะท่องเสลีมาอะโลฉินซงยะหาพะยาศีกังจีพะยาศีกังจีมาอะสงบาเดญญันตาอะจินเปญเมติญญะจิน The blessing of God. Tavara Pia, Moses and Aaron, Tatavi Yama, the same Israel, Lurigo, Gongi Bire. So, Tamare Chinyabe Kama, Nukbada, Luchigo, Langre, Chinotunia, Dushiram, Lopia, Sevillona, Matonis Selima, Chinotunia, Dushibi, Chinotunia, Gongi Bineme, Tinatonis Selima, Miki Mera Maria Gero, Sudan Jin, Tesiswane, Nukbada Go. Nalong Teng Biye Nao Tau Shu Sinza Sin Jin Chen. Da Bien, Dore Ne Lo, Kura Sinai Titi Ni Do, Titi Khe Bu Do, Kan La Lo Jitu Do Miare Go, Teng Sing Ta We Ne, Tuk Po, Gyo Su Tete Khan Chen. So now So Ma Ro, Chino Do Ye, Yung Ji Chin Suraha, Chinaduriya, Bhavaya, Tadiva. Our faith is our life. So, the Yung Ji Chin, the Kubo Chikam Yena, Chinaduriya, Natamna Sen Lego, Jokshan Dwaja Mazo, Kuro Shen, Celebi Chinadurugo, Gongi Piramuja.